ကျွန်တော်အခုဒီသင်ခန်းစာမှာပြောပြမှာကကျွန်တော်တို့ဒီ Android IDE ဆော့ဝဲမှာပါတယ်ကျွန်တော်တို့ဒီ menu bar မှာပါတယ် file ရယ် edit ရယ် sketch ရယ် tool ရယ် help ဆိုတဲ့ဥစ္စာတွေကိုကျွန်တော်တခုချင်းစီရှင်းပြသွားမှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ Android ဆော့ဝဲကိုဖွင့်လိုက်တာနဲ့ကျွန်တော်တို့စပြီးတွေ့ရမှာဒီမှာဒီလိုမျိုး editor mode ပေါ့နော် editor ကျွန်တော်တို့ဒီ ဆော့ဝဲကျွန်တော်တို့ရေးမဲ့ဥစ္စာတွေကိုကျွန်တော်တို့စတွေ့ရမယ်တွေ့ပြီးတော့ဒီမှာဆိုရင်ကျွန်တော်တို့ဒါကျွန်တော်တို့ရေးထားတဲ့ဒီအခုလက်ရှိအသုံးပြုနေတဲ့ဒီ software ရဲ့ကျွန်တော်တို့နာမည်ပေါ့နော်နာမည်ကိုကျွန်တော်တို့ကဒါ change နေတယ်ဆိုရင်လည်း file ထဲမှာသွားပြီးတော့ကျွန်တော်တို့က save ဆိုတာကိုနှိပ်လိုက်မယ်နှိပ်ပြီးတော့မှကျွန်တော်တို့ကကိုပေးခြင်းတဲ့နာမည်ပေါ့နော်အခုကျွန်တော်ဥပမာ LED on and off တို့ရေးမယ်ဆိုရင် LED on and off ဆိုကျွန်တော်နာမည်ပေးလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ save ဆိုပြီးတော့နှိပ်လိုက်လို့ရှိရင်ဒီကောင်ဒီဒီမှာ LED on and off ဆိုတဲ့ကျွန်တော်တို့ပေးထားတဲ့နာမည်အတိုင်းကျွန်တော်တို့ဖြစ်သွားမယ်ပေါ့နော် LED on and off ဆိုတဲ့ခေါင်းစဉ်ဖြစ်သွားတယ်ဒါဒီတိုက်တယ်ပေါ့နော်အဲ့တော့ပြီးရင်နောက်တစ်ခုကဒီမှာ file ဆိုတဲ့ဥစ္စာပေါ့နော် file ဆိုတဲ့အထက်မှာဆိုရင်ကျွန်တော်တို့ဘာတွေရှိလဲဆိုတော့ new ရယ် open ရယ် open reset ရယ် sketchbook ရယ် example ရယ် close ရယ် save ရယ် cf ရယ်အစားအသောက်တွေရှိတယ်အဲ့တော့ကျွန်တော် new ဆိုတာကဘာလဲဆိုတော့ကျွန်တော်တို့ရေးအခုရေးလက်စာပေါ့နော်ထားပါတော့ကျွန်တော်အခုဒီမှာ abcd ဆိုပြီးတော့အကုန်ကျွန်တော်ရေးလိုက်တယ်ပေါ့နော် program တွေကိုအဲရေးလိုက်တယ်ဒီဥစ္စာကိုကျွန်တော်ကမသုံးချင်တော့ဘူးနောက်ထပ်အသစ်တစ်ခုကျွန်တော်ထပ်ရေးခြင်း new ဆိုပြီးတော့ကျွန်တော်နှိပ်လိုက်လို့ရှိရင်ဒီမှာ editor တခုအစ်စ်ပြန်ပေါ်လာတယ်ပေါ့နော် program တခုရေးဖို့အစ်စ်ရေးဖို့အတွက်ကျွန်တော်တို့ new ဆိုတာကိုပေါ်လာတယ်။နောက်ဒါမှမဟုတ်ဘူးအဲ့ file နဲ့က new ကိုမနှိပ်ချင်လဲကျွန်တော်တို့ကဒီမှာ new ဆိုတဲ့ဥစ္စာလေးရှိတယ်ဒါကိုနှိပ်လဲရတယ်ပေါ့နော်ဒါကိုနှိပ်လဲအတူတူပဲ။ပြီးရင်ကျွန်တော်တို့နောက်တစ်ခုက file open open ဆိုတာကတော့ကျွန်တော်တို့ဒီမှာကျွန်တော်တို့အရင်ရေးထားတဲ့ program တွေပေါ့နော်အရင်ရေးထားတဲ့ program တွေကိုကျွန်တော်တို့ဖွင့်ခြင်းရင်ကျွန်တော်တို့ကဒီ open ဆိုတဲ့အထက်ကနေသွားဖွင့်ရမယ်။အဲ့တော့ကျွန်တော်အခု file open ဆိုတာကိုနှိပ်လိုက်မယ်။ပြီးရင်ကျွန်တော်တို့အရင်ကျွန်တော်ရေးထားခဲ့တဲ့ထဲရဥစ္စာကိုကျွန်တော်ပြန်ရှာကြည့်မယ်ပြန်ရှာကြည့်တော့ကျွန်တော်တို့ဒီမှာဒီမှာပေါ့နော် Arduino Online Training Group တွေကကျွန်တော် Blink ဆိုတဲ့ဒီမှာအရင်ရေးထားခဲ့တဲ့ software တူကဒီ code တစ်ခုပေါ့နော် code file တစ်ခုကိုကျွန်တော်ပြန်ဖွင့်လိုက်မယ်ဖွင့်လိုက်လို့ရှင်ဒါအရင်ရေးထားပြီးသားကျွန်တော်တို့ဒီ code နဲ့ပတ်သက်တဲ့file တခုကိုပြန်ပေါ်လိုက်တာပေါ့နော် open ဆိုတာ open recent ဆိုတာကကြတော့ကျွန်တော်တို့လက်ရှိ recent ဆိုတာမကြသေးခင်က open ဆိုတာမကြသေးခင်ကကျွန်တော်တို့ဖွင့်ပြီးတော့သုံးခဲ့တဲ့ဟာတွေပေါ့နော်မကြသေးခင်ကဖွင့်ပြီးတော့သုံးခဲ့တဲ့ file တွေဆိုရင်ကျွန်တော်တို့ဒီမှာပေါ်ပေးထားတာဒီဒီမှာဘယ်နှ file လဲဆိုတော့1 2 3 4 5စုစုပေါင်း7 file ပေါ်ပေးထားတယ်ပေါ့နော်ခုနကကျွန်တော်ပထမဆုံးဖွင့်တာဒီ LED on off ဆိုတဲ့ဥစ္စာဖွင့်တယ်ဒုတိယဒီ blink ဆိုတဲ့ဟာကိုဖွင့်လိုက်တယ်အဲ့အချိန်မှာခုနပြောတဲ့ဒီမှာဆိုရင်အစီအစဉ်တိုင်းပေါ့နော်နောက်ထပ် file တစ်ခုဖွင့်ရင်နောက်တစ်ခုကျွန်တော်တို့မကြသေးခင်အဖွင့်တဲ့ဥစ္စာဆိုပြီးတော့ဒီထဲမှာကျွန်တော်တို့ save file ကိုကျွန်တော်တို့ပေါ်ပေးထားမှာပေါ့နော်အဲ့တော့ကျွန်တော်တို့တစ်ခုခုကြောင့်ကျွန်တော်တို့မှားပြီးတော့ပိတ်မိသွားတယ်ဆိုရင်ဘယ်ထည့်ပြန်သွားရှာလို့ရလဲဆိုတော့ file open reset နဲ့မှာကျွန်တော်တို့ပိတ်မိတဲ့ဥစ္စာကိုသွားပြန်ပြီးတော့ရှာပြီးတော့ဖွင့်လို့ရတယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ example example ဆိုတာကတော့ကျွန်တော်တို့ဒီ Arduino နဲ့ပတ်သက်ပြီးတော့အစလေ့လာတဲ့လူတွေဒီ example file တွေကိုကျွန်တော်တို့သွားပြီးတော့လေ့လာလို့ရတယ်ဖွင့်ကြည့်လို့ရတယ်ဒါပေမဲ့လို့ကျွန်တော်တို့ Arduino စလေ့လာတဲ့လူတယောက်အနေနဲ့ example တွေရဲ့ဥစ္စာတွေကိုကျွန်တော်တို့သွားကြည့်ရင်ဘယ်ကနေစလေ့လာလို့လေ့လာမှန်းမသိတဲ့ပြဿနာဖြစ်တတ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ခုစပြီးတော့သွားမဲ့သင်ခန်းစာကတော့ကျွန်တော်ဒီ example တွေရဲ့ဥစ္စာတွေကိုကျွန်တော်တို့ဖွင့်ကြည့်တဲ့သင်ခန်းစာကနေစသွားမှာမဟုတ်ဘူးကိုယ့်ဘာကို step by step ဘယ်လိုရေးသွားမလဲဆိုတဲ့သင်ခန်းစာကိုသွားမှာပေါ့နော်အဲ့တော့ကျွန်တော်ဒီထက်ကတော့ဥစ္စာတွေကဒါ example တွေအနေနဲ့ကျွန်တော်တို့သိကျင်နေဆိုရင်ဟုတ်လားဒီမှာဆိုရင်ဘာလဲဆိုတော့ JSON နဲ့ပတ်သက်တယ်ဆိုရင် JSON နဲ့ပတ်သက်တဲ့ example တွေရှိတယ်ဖွင့်ကြည့်လို့ရတယ်ကျွန်တော်တို့သူဘလို့ရေးထားလဲပေါ့နော်ကိုဘလို့ပြန်ပြင်ရေးမလဲဆိုတာမျိုးကျွန်တော်တို့ကြည့်လို့ရတယ်နောက်တစ်ခုကဒီမှာ digital analog အစရှိတဲ့ဖြစ်ပေါ့အကုန်ရှိတယ်အဲ့ဒါတွေကိုကျွန်တော်တို့ကဒီထဲမှာဖွင့်ကြည့်လို့ရတယ်သူတို့ရဲ့ရေးထားတဲ့ပုံစံတွေကိုကျွန်တော်တို့ကိုးကားလို့ရတယ်ပေါ့နော်အဲ့တော့ close ဆိုတာတော့ကျွန်တော်တို့လက်ရှိဒီ file ကိုပိတ်လိုက်တာပေါ့နော်ဒီ software ကိုပိတ်လိုက်တာ save ဆိုတာတော့ကျွန်တော်ရေးထားတဲ့ software ကိုကျွန်တော်တို့ save တဲ့အပိုင်းပေါ့နော် save ကတော့ကျွန်တော်ခုနပြောခဲ့ပြီးပြီဟုတ်လားဒါတော့ထပ်ပြောစရာမလိုဘူးဒီ preference တို့ဘာလို့ဆိုတာတော့နောက်ပိုင်းမှာကျွန်တော်တို့ဒီ IoT device တွေကိုကျွန်တော်တို့ဒီ Bow library တင်တဲ့ချိန်မှာကျွန်တော်တို့သုံးတော့မှာပေါ့နော်အဲ့ချိန်ကျရင်ကျွန်တော်တို့သိသွားလိမ့်မယ်နောက်တစ်ခုကကျွန်တော်တို့ edit ထဲမှာ edit ထဲမှာဆိုရင်ကျွန်တော်တို့အဓိကအဖြစ်သုံးမဲ့ဟာဒီဒီထဲမှာမရှိသလောက်ရှားတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဥစ္စာကိုတော့ကျွန်တော်မပြောတော့ဘူးဟုတ်လား sketch ထဲမှာ sketch ထဲမှာတော့ကျွန်တော်တို့ကဒီမှာ verify and combine လို့ပြောတယ် verify and combine ဆိုတာကျွန်တော်တို့ရေးလိုက်တဲ့ code မှန်လားပေါ့နော်မှန်တယ်ဆိုရင်ကျွန်တော်တို့က combine လုပ်လိုက်တယ် combine လုပ်တယ်ဆိုတာကကျွန်တော်ဒီ Android cat ထဲကိုထည့်ဖို့အတွက် machine code ပြောင်းတဲ့အပေါင်းဥစ္စာပေါ့နော် machine code ကိုပြောင်းလိုက်ပါပေါ့အဲ့တော့ verify လုပ်တယ်အခုကျွန်တော်ရေးထားတာဒီမှာဆိုရင်ဒါအမှားကြီးပေါ့နော်ဒီပုံစံကျွန်တော်တို့ဒီ program မှာရေးလို့မရဘူးကျွန်တော်အခုမှန်လားမှားလားရင်စစ်ကြည့်မယ် verify and combine လုပ်လိုက်တယ်ဒီချိန်မှာသူ compiling sketch ပေါ့နော်ကျွန်တော်တို့ဒီမှန်လားမှားလားစစ်ပြီးတော့ဒီ combine လုပ်တယ်ပေါ့နော် machine code ကိုပြောင်းဖို့အတွက်လုပ်နေတဲ့ချိန်မှာကျွန်တော်တို့ဒီမှာ error တက်လာလိမ့်မယ်
ဘာလဲဆိုတော့အေးအေးအခုကျွန်တော်တို့ရေးထားတဲ့ code ဒီ was not declared in this code ဒီထဲမှာဘာမှမသိဘူးတဲ့ဒါကြီးကဘာတွေပြောထားတာတုံးနဲ့အဲ့လိုမျိုး error တက်လာတာပေါ့နော်ကျွန်တော်တို့ကဒီ program ရေးတဲ့ချိန်မှာသတ်မှတ်ထားတဲ့ကျွန်တော်တို့ပုံစံလေးတွေတိုင်းပဲရေးရမယ် rule and regulation တွေကိုလိုက်နာရမယ်ပေါ့နော်ကိုယ့်ဘာကိုရှောက်ရေးလို့မရအောင်ဟုတ်ပြီအခုဒီမှာဆိုရင်ဒါ error တက်တယ်ပေါ့နော်ဒါဆိုရင်အဲ့ဒီခုနပြောတဲ့ဒီ sketch တဲ့က verify and combine ကိုကျွန်တော်တို့ကမှန်လားမလားစစ်ဖို့ကျွန်တော်တို့ဒီမှာဝင်ပြီးတော့ sketch verify and combine နှိပ်လို့လည်းရတယ်လို့ဒီမှာကျွန်တော်တို့အမှန်ကြီးလေးကိုနှိပ်လည်းရတယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ဒီမှာ upload ဆိုတာကတော့အခုကျွန်တော်တို့ဒီဥစ္စာကိုကျွန်တော်ဖြတ်လိုက်မယ်ဖြတ်ပြီးတော့ကျွန်တော် verify and combine ကျွန်တော်ပြန်လုပ်မယ်ဒါဆိုရင်ဒီခုလက်ရှိနေသားရဒါ verify လုပ်နေပေါ့နော် verify လုပ်တယ် combine လုပ်တယ်ပေါ့နော်အခုလက်ရှိအခြေအနေကအခုလက်ရှိနေရ down combine လေးပေါ့နော်ဘာမှကျွန်တော်တို့မရေးထားဘူးကွက်လက်ကြီးပဲဘာမှကိုမရေးထားရတဲ့အတွက်မှန်တယ်လို့သူကပြောနေတယ်တကယ်လည်းဘာမှမရေးထားရတဲ့အတွက်မှန်မှာပေါ့နော်အဲ့တော့ဒီခုလက်ရှိရေးထားတဲ့ဥစ္စာမှန်တယ်ဆိုရင်ကျွန်တော်တို့ကဒီမှာဒီမြားလေးနဲ့ဟုတ်လားကျွန်တော်တို့ဒီခုနအရင်ကတ်ထဲကိုကျွန်တော်တို့ကထည့်ပေးရုံပဲပေါ့နော်အဲ့လိုထည့်မယ်ဆိုရင်ဒီ sketch တဲ့ upload ကိုနှိပ်လဲရတယ်ဒါမှမဟုတ်ရင်ဒီခုလက်ရှိဒီမြားလေးကိုနှိပ်လဲရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ upload မလုပ်ခင်မှာခုနပြောတဲ့ရေးသားပိသား code တွေကို upload လုပ်တော့မယ်ဆိုရင်ကျွန်တော်တို့ကအဓိကပြဿနာ2ထဲမှာရှိတဲ့ပုတ်ပေါ့နော်ကျွန်တော်တို့သုံးပြတဲ့ Arduino ပုတ်မျိုးစားကိုကျွန်တော်ရွေးပေးရမယ်ဒါ Arduino ပုတ်က Uno သုံးရင် Uno Nano သုံးရင် Nano ဟုတ်လားတခြားပုတ်တွေသုံးရင်လည်းတခြားပုတ်တွေပေါ့နော် Mega ဆိုလည်း Mega ကြာမို့ရွေးပေးရမှာပေါ့နော်ရွေးပေးပြီးတာနဲ့ကျွန်တော်တို့ဒီ computer ဒီ software နဲ့ဒီ Arduino ကနဲ့ချိတ်မချိတ်ကိုကျွန်တော်တို့ဒီမှာပေါ့မှာရွေးပေးရမယ်အခုကတော့ကျွန်တော်မချိတ်ထားသေးတဲ့အတွက်ပေါ့မှာမပေါ်သေးဘူးဟုတ်လားချိတ်ပြီးတာနဲ့ကျွန်တော်ရွေးမယ်ရွေးပြီးတာနဲ့ကျွန်တော်တို့ကခုနပြောတဲ့ဒီ upload ဆိုတာကိုနှိပ်လိုက်ရင်ကျွန်တော်တို့ဒီရေးထားတဲ့ code ဒီဟုတ်လား Arduino ကထဲကိုဝင်သွားမယ်ဒါဆိုရင် Arduino ကကျွန်တော်တို့ရေးထားတဲ့အတိုင်းခိုင်းထားတဲ့အတိုင်းအလုပ်လုပ်မယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီထဲမှာသုံးပါသည် include library ဆိုတဲ့ဟာကိုသုံးမယ် include library ဆိုတာကတော့ဒီထဲမှာဆိုရင်ကျွန်တော်တို့ကဒီမှာ library နဲ့ပတ်သက်တဲ့ဟာတွေရှိတယ်ပေါ့နော် library နဲ့ပတ်သက်တဲ့ဟာတွေဆိုရင်ကျွန်တော်တို့က external ကနေ down ပြီးတော့ထည့်မယ်ဆိုရင်ကျွန်တော်တို့ asset library သုံးရမယ်ဒီ internal မှာရှိတဲ့ library တွေကိုကျွန်တော်တို့က manage လုပ်ချင်တယ်ဟုတ်လား update လုပ်တာလို့ install လုပ်တာလို့လုပ်ချင်တယ်ဆိုရင်တော့ manage library ကိုကျွန်တော်တို့ကသုံးရမှာပေါ့နော်ဒါကတော့ကိုလောလောဆယ်မှာဒီသင်ခန်းစာမှာမပြောသေးဘူး library နဲ့ပတ်သက်ပြီးတော့ထည့်သွင်းချင်တယ်ဆိုရင်ကျွန်တော်တို့ကဒီ live share the sketch include library တဲက asset library နဲ့ manage library တဲမှာဝင်ပြီးတော့လောက်ရမယ်ဆိုတာကိုကြိုပြီးတော့မိတ်ဆက်ခဲ့တာပေါ့နော်နောက်ပိုင်းမှာကျွန်တော်တို့ဒီ library ရထည့်တဲ့အချိန်မှာပြန်ပြီးတော့အသေးစိတ်ပြောသွားပေးမယ်နောက်တစ်ခုက2တဲမှာလည်းကျွန်တော်တို့ကဒီမှာ serial monitor ရယ် serial plotter ဆိုတာကိုအဓိကဖြစ်ကျွန်တော်တို့သုံးမယ်အဲ့ဒါကိုကျွန်တော်တို့ကဘယ်လိုအချိန်မှာသုံးမလဲဘယ်လိုရေးပြီးတော့ဘယ်လိုဖော်ကြည့်မလဲဆိုတာကိုကျွန်တော်တို့ကပြောသွားမယ်ဒါ program ရေးတဲ့အချိန်ညမှာမြင်ဟိုမျက်စိထဲမှာရှင်းရှင်းလင်းလင်းမြင်ရမှာမလို့ဒါအခုဒီမှာမပြောတော့တာပေါ့နော်ပြန် have ဆိုတဲ့အထက်မှာတော့ကျွန်တော်တို့ကဒီဘယ်ဥစ္စာပဲနေနေပေါ့နော်ပစ္စည်းပဲထုတ်ထုတ်စောက်ပဲပဲရေးရေးကျွန်တော်တို့ထုတ်လို့ရောင်းချသူမှန်သမျှဒီတာမန် user ကိုမဟုတ်တဲ့ user တရားကိုကျွန်တော်သုံးဖို့အတွက်အလွယ်တကူသုံးလို့ရအောင်လို့အတွက် have ဆိုတဲ့အကူအညီပေးနိုင်မယ်ကျွန်တော်ဘယ်လိုသုံးမှာဘယ်လိုလုပ်ပါဆိုတဲ့ကျွန်တော် guideline ပေးမယ် have file တွေကိုကျွန်တော်တို့ထည့်ပေးတယ်တချို့ကစာအုပ်တွေအနေနဲ့ထည့်ပေးတယ်ပေါ့နော်အခုဒီမှာဆိုရင်ဘာလို့ဆိုတော့ဒီ annual ကိုကျွန်တော်တို့စလေ့လာမယ့်လူတွေဒီဟုတ်လားစလေ့လာဖို့အတွက် getting started ဆိုတဲ့ဥစ္စာပါတယ် environment ပါတယ် troubleshooting ပါတယ် reference ဆိုတာတွေပါတယ်အဲ့ဒါတွေအကုန်လုံးကိုကျွန်တော်တို့ဒီထဲမှာဝင်ပြီးတော့ဖတ်ပြီးတော့ step by step ကိုယ့်ဘာကိုလေ့လာသွားလို့ရတယ်ပေါ့နော်ဒီထဲမှာတော့ခုနပြောလို့ဒီမှာကတော့ပြောတာအကုန်လုံးကအခြေခံလောက်ပဲဒီထဲမှာတော့သင်ပေးတာပေါ့နော်ဟို advanced level ကိုယ့်ဘာကိုလုံးနိုင်ဂိုင်းနိုင်တဲ့အနေထားမျိုးဒီလေ့လာဖို့ကတော့ကိုယ့်ဘာကိုဆက်လေ့လာမှာပဲရမှာပေါ့နော်ဒီထဲမှာတော့ head file နဲ့မှအဲ့လောက်ထိကြီးကြီးကျွန်တော်တို့မပြောပြထားဘူးအဲ့တော့ဟုတ်ပြီအခုကျွန်တော်တို့ဒီ head file နဲ့ပတ်သက်ပြီးတော့နောက်ပိုင်းမှာကျွန်တော်တို့ဒီ program ရေးတဲ့အချိန်မှာကျွန်တော်တို့တည်တင်တည်တဲ့အရာတွေကိုကျွန်တော်တို့ head file နဲ့မှာဝင်ဝင်ဖတ်သွားပြီးတော့သူဘာပြောထားတယ်လဲကျွန်တော်တို့လုပ်ချင်တဲ့ပုံစံပုံမူတည်ပြီးတော့ဘယ်လိုရေးပါဆိုတာကိုသူပြောထားတဲ့အတိုင်းကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတာကိုနောက်ပိုင်းသင်ခန်းစာတွေမှာကျွန်တော်ဆက်ပြောသွားမယ်ပေါ့နော်အခုဒီသင်ခန်းစာတော့ဒီလောက်ပါပဲကျေးဇူးတင်ပါတယ်